ကတ်ကိုကိုစိုးအောင်လက်ထဲကိုစိတ်ချလက်ချထည့်လိုက်လို့ရတယ်မလားယဘုံနေတာပါရွှေမီးယဘုံနေတဲ့တူတော်မတော်ရဲ့နာကိုမတော်ပဲလုံးရသေးတယ်ဥသာပါကုန်နေရမှာလေညီးတာအတိမလွတ်အောင်နေနော်ညစ်တိထားဖို့ပါညီးเจ้าနေအားလုံးငါလက်ထဲမှာရှိနေတယ်ဆိုတာမမေ့နဲ့အဲ့ဒါကြောင့်လူကြီးပြောပြင်မအောင်ကြီးဆုံးဖြတ်လို့မရဘူး။ဒီကမာနဲ့ချီတွေ့နေစမမေ့ဘူး။သစ္စာမရှိဘယ်လာ။ညာတကယ်ကိုဂျိုးဆိုးပဲမိအေးဂျိုးဆိုးပဲ။ခလုတ်ထိမှာ။အမေပဲတရတော့မှာမေးတဲ့